ကဲကျေးဇူးတင်တယ်ခုချိန်မှာအချိန်နဲ့ငယ်တွင်းမှာကျွန်တော်နှုတ်ကပတ်တော်ထဲဆက်ပြီးတော့မှကျွန်တော်ဝင်သွားဖို့ဖြစ်ပါတယ်လို့ကျေးဇူးအများကြီးတင်ပါတယ်လို့ရှေ့စွာကျေးဇူးတင်စကားပြန်လဲပြီးတော့ပြောချင်တယ် worship team များအားလုံးအရန်ကောင်းပါတယ်တကယ်ပဲချီးကျူးပါတယ်လို့ worship team များအသီးသမားများအားလုံးဘုရားသခင်ဆက်ပြီးတော့မှအကောင်းကြီးပေးပါစေပြီးတဲ့အခါမှာလည်းအပတ်တိုင်းကျေးဇူးတင်ရပါတယ်လို့เนาะ media team ကျွန်တော်တို့တကယ်ပဲအောင်စရာကောင်းတယ်ဆိုတော့စ조사မှုအချိန်ကုန်ခံမှုတွေအတွက်တကယ်ပဲဖျားသခင်နာမတော်ကိုချီးမွမ်းတကယ်တော့ဥဆောင်ပေးတယ်ကိုညီညီစော်တို့ကိုရှေပါတို့ဒီဒီတို့အားလုံးဖျားရှင်ထူကောင်းချီးပေးပါစေတကယ်ပဲသူတို့တင်တို့ရဲ့စ조사အားထုတ်မှုနဲ့အချိန်ကုန်ခံမှုပေါ်မှာဖျားသခင်အောပဲပြန်လဲပြီးတော့မှဆက်ပေးလက်သုံးလောင်းကောင်းချီးပေးပါစေဖျားသခင်နာမတော်ကိုချီးမွမ်းတယ်ဒီနေ့လည်းခင်မှာပြန်လဲပြီးတော့မှနှုတ်ကပတ်တော်ထဲဝင်သွားမှာဖြစ်တယ်ခုနကျွန်တော်ပြောသလိုပဲထပ်လောင်းပြီးတော့မှကျွန်တော်ယေရှုတင်လုံးလို့ပါလို့เนาะပြန်ပြောချင်တယ်အဲ့ဒါပါလဲဆိုတော့ match လာတတိယပတ်နေစပြီးတော့ကျွန်တော် online ပဲကျွန်တော်သွားတာဖြစ်ပေမဲ့လည်းเนาะကျွန်တော်ထင်ထားတာကလုံးဝအသင်းတော်ဝင်ငွေတွေလုံးဝ drop ဖြစ်သွားမယ်လို့ထင်ပေမဲ့လည်းအသင်းတော်မိသားစုကကိုယ်အသင်းတော်ကိုဘယ်လောက်ထိချစ်လဲချစ်တယ်လဲဆိုတာကိုဒီကတ်ကာလကြားထဲမှာသင်တို့ရဲ့သက်စာရှိခြင်းကိုသင်တို့ရဲ့အသင်းတော်ချစ်ခြင်းကိုပြသသောအားဖြင့်ပုံမှန်ပါဝင်ခြင်းများကိုကြည့်တဲ့အခါမှာအံ့ဩစရာကောင်းပါတယ်เนาะတကယ်အံ့ဩစရာကောင်းပါတယ်ဘုရားသခင်ကျေးဇူးတော်လည်းချီးမွမ်းလို့မဆုံးပါဘူးเนาะပုံမှန်ကျွန်တော်တို့ဘုရားကျောင်းမပိတ်ခင်တုန်းကလိုပဲလုံးဝဝင်ငွေကယော့သွားတာမမြင်ရဘူးပုံမှန်အတိုင်းပဲဘုရားသခင်ကဒီကာလကြားထဲမှာတပတ်ပြီးတပတ်အံ့ဩပွဲကောင်းအောင်ပို့ဆောင်တဲ့ဘုရားမလို့ထိုဘုရားသခင်နာမတော်ကိုချီးမွမ်းလို့မကုန်သလိုပဲအသင်းတော်ကိုချစ်လျက်ပုံမှန်ပါဝင်ကြတော့အသင်းတော်မိသားစုများအားလုံးအထူးပဲကျေးဇူးတင်တယ်ဆိုတာကိုပြောခြင်းတယ်။ဘာကြောင့်လဲဆိုတဲ့အခါဘာကြောင့်ဒီဟာကိုအထူးတယ်ပြောတယ်လို့ဆိုတဲ့အခါမှာကျွန်တော်တို့မကြခင်လာမယ့်ပတ်လောက်ကဒီတိုင်းဆိုရင်တော့ online worship ကလာမယ့်ပတ်လောက်ပြောလို့မရအောင်เนาะနောက်ဆုံးလည်းဖြစ်သွားရင်ဖြစ်သွားနိုင်တယ်နောက်အနောက်ကျဆုံး March လမဟုတ်မေလပထမပတ်ပေါ့เนาะအခုတချို့အသင်းတော်တွေကတချို့ state တွေကပြန်လဲပြီးတော့မှဖွင့်နေပြီဖြစ်တယ်ဆိုတော့သမ္မတ Trump ကတော့ reopening เนาะပြန်လဲဖွင့်ဖို့ guideline ကတော့အကုန်လုံးပေးနေပြီ state 3ချိပေးထားတာဖြစ်တယ်အများဆုံးသော state ကတော့ state 1ထိအောင်ပြီးပြီတချို့တွေကအများဆုံးက state 2ထိအောင်ပြီးပြီဆိုတော့state 3ထိအောင်ပြီဆိုတော့ကျွန်တော်ထင်တယ်အများအဖြစ်မေလ first week ကတော့သေချာတလောက်ရှိမှာဖြစ်တယ်အဲ့ဒါကြောင့်အများဆုံးကျွန်တော် online ကနေပြီးတော့မှတွေ့ရရင်တောင်မှလာမယ့်ပတ်တွေကနောက်ဆုံးပိုင်းဖြစ်ရင်လည်းဖြစ်မှာမလို့အဲ့ဒါကြောင့်ဒီတလျှောက်လုံးမှာဒီကတ်ရောဂါတလျှောက်လုံးမှာအသင်းတော် shut down လုပ်တဲ့ကာလတလျှောက်လုံးမှာအသင်းတော်မိသားစုများရဲ့သစ္စာရှိစွာပါဝင်ခြင်းကိုကြည့်တဲ့အခါမှာယေရှုတင်လို့မဆုံးသောကြောင့်ဒီဟာကိုထပ်လောင်းပြောရတာဖြစ်ပါတယ်လို့သင်တော်မိသားစုများသင်တို့သက်စာရှိမှုနဲ့သင်တို့ရဲ့အသင်းတော်ချစ်ချင်းနှလုံးသားပေါ်မှာဘုရားသခင်အောပဲစတဲ့ဘိုးပြန်လဲပြီးတော့မှအကောင်းချီးပေးပါစေ။ကဲဆက်ပြီးတော့မှကျွန်တော်တို့ဒီနေ့လည်ခင်းမှာပြန်ပြီးတော့မှနှုတ်ကပတ်တော်ထဲဝင်သွားမှာဖြစ်တယ်။ယောရှုမတ်စာခန်းကြီး1အခန်းငယ်3ထဲအကြောင်းကိုအခြေပြုပြီးတော့မှဒီနေ့လည်ခင်းမှာပြန်လဲပြီးတော့မှခွန်အားယူသွားမှာဖြစ်တယ်။အတွင်းလူကိုပြန်လဲပြီးတော့တည်ဆောက်ဖို့ဖြစ်ပါတယ်လို့ခုချိန်မှာကျွန်တော်တို့အရေးကြီးဆုံးကအတွင်းလူတည်ဆောက်ခြင်းအတွင်းလူခိုင်မာခြင်းအတွင်းလူကြမာခြင်းကအရေးကြီးဆုံးဖြစ်သောကြောင့်ဒီကနေ့အတွင်းလူပြန်လဲပြီးတော့မှတည်ဆောက်ဖို့ဖြစ်ပါတယ်လို့ကျွန်တော်ပဲဖတ်ပေးပါမယ်ယောရှုမတ်စာခန်းကြီး1အခန်းငယ်3ပြီးတဲ့အခါမှာကျွန်တော်တို့ကပ္ပအောကျမ်းခန်းကြီး73ကိုလည်းပြန်ပြီးတော့မှကြည့်မှာဖြစ်ပါတယ်လို့အဲ့မှာဘုရားသခင်ကယောရှုကိုပြောပါတယ်မောရှေအားငါဂတိရှိသည့်အတိုင်းသင်တို့နင်းသမျှသောမြေကိုသင်တို့အားငါပေးမည်ပြန်ဖတ်ပါမယ်မောရှေအားငါဂတိရှိသည့်အတိုင်းသင်တို့နင်းသမျှသောမြေကိုသင်တို့အားငါပေးမည်ရောက်တိုင်းဖျားရှင်အထူးကောင်းချီးပေးပါစေခရလေးစက်ကပ်ပါမယ်အဖဖျားဤနေ့လည်းခင်မှာကိုရနှုတ်ကပတ်တော်မြတ်အဖြစ်ရောက်တိုင်းကိုပြန်လဲပြီးတော့ခွန်အားကောင်းချီးပေးတော်မူပါစကားပြောပေးပါကိုရဖျားအတွင်းလူကိုတီဆောက်ပေးပါနာမတော်ဘိုးလုံးငါဖြစ်စေပါ online နဲ့ကြည့်ရှုခွန်အားယူကြကုန်သောမိသားစုတည်တည်၌ကိုရဖျားတင်ခွန်အားဖြစ်စေတော်မူလျက်အိုးကိုရဖျားတင်ကိုရကောင်းမြတ်ခြင်းကိုတားမြင်တွေ့စာအကြောင်းဖြစ်စေပါတိုင်းနှုတ်ရှာပါဇက်ကိုဆက်ပြီးတော့အသုံးပြုလျက်ဝိညာဉ်တော်ဖျားတင်ကိုရအလိုရှိတဲ့တိုင်ရောက်တိုင်းကိုစကားပြောကောင်းချီးပေးပါမယ်အကြောင်းနှုတ်ကပတ်တော်မြတ်နဲ့ချိန်တိုင်းနဲ့အိုးရာအလုံးကိုလက်တော်နဲ့ကယ်တင်ရှင်သခင်ခရစ်တော်မဟာနာမတော်မြတ်ကိုပြုလျက်ဝိညာဉ်တော်ဖျားကိုရကိုနေရာပေးချိန်ပေးနေဆုတောင်းစိတ်ကအနံပါရဖဖျားသခင်အာမင်ရောက်တိုင်းရဲ့တက်တာနာဘုရားသခင်ရဲ့ရှလောမြင့်တဲ့ခြင်းအထူးပဲဒီနေ့လည်းခဲမှာသက်ရောက်ပါစေရောက်တိုင်းဘုရားရှင်အထူးပဲကောင်းချီးပေးပါစေဆိုတော့ဒီနေ့လည်းခဲမှာပြန်ပြီးတော့မှမိသားစုများနဲ့စင်ချင်းခွန်အားယူသွားဖို့လို့ငါသင်နင်းသမျှသောမြေဆိုပြီးတော့မှယူဆောင်လာပါတယ်ကပ္ပဦးကျမ်းခန်းကြီး73ထဲမှာအဲ့ဒါပြောထားပြီးသားဖြစ်ပါတယ်ဆိုတော့ယောရှုနဲ့ဣသေလလူမျိုးများကအီဂျစ်ပြည်ကနေပြီးတော့မှထွက်လာပြီးတော့မှကာနန်ပြည်ဖြစ်တဲ့ဂရိတော်နိုင်ငံ Promise Land ကိုသူတို့ဝင်လာတော့မှာဖြစ်တယ်ဝင်လာတော့မှာဖြစ်သောကြောင့်ဘုရားသခင်ကမောရှေကိုအချိန်ချင်းမာထားပါတယ်ပြီးတဲ့အခါမှာမောရှေကိုမာလို့မဆုံးပါဘူးတကယ်လဲဝင်လာပြီးတော့မှယော်ဒန်မြစ်လဲကြော်ပြီးတဲ့အခါမှာလဲယောရှုကိုထပ်လောင်းပြီးတော့မှဒီစကားပဲပြောပါတယ်
ဒါဆိုရင်ဒီစကားကိုဘယ်ကလေးကပြောတယ်လဲလို့ကြည့်တဲ့အခါမှာမောရှေမကပါဘူးကပ္ပဦးကျမ်းခန်းကြီး7မှာတခါပြောတယ်ပြင်73မှာလည်းတခါပြန်ပြောပါတယ်အာဗြဟံကိုဘုရားသခင်ကအချိန်ချင်းပြောသောစကားလည်းဖြစ်ပါတယ်ဒုတိယအချိန်အာဗြဟံကိုဘုရားသခင်စကားပြောတဲ့အခါမှာဘာပြောလဲဆိုတော့ကပ္ပဦးကျမ်းခန်းကြီး73ထဲမှာသူက2မျိုးပြောထားပါတယ်အဲ့မှာဘာပြောထားတယ်လဲဆိုတော့အခန်းကြီး15နဲ့ကျွန်တော်ဖတ်ပေးပါမယ်သင်မြင်သောမြေတစ်ပြင်လုံးကိုတဲ့သင်နဲ့သင်၏အမျိုးအနွယ်အားငါသည်ကာလအစဉ်မြဲပေးမည်ပြီးရင်တောက်လျှောက်ဖတ်သွားတဲ့အခါမှာအခန်းငယ်7ထဲမှာသင်ထား၍မြေကိုအလျားအားဖြင့်၎င်းအနံအားဖြင့်၎င်းရှောက်သွားလော့သင်အားငါပေးမည်ဟုမိန့်တော်မူ၏ယောရှုကိုဘုရားသခင်ကဒီစကားမပြောခင်မှာလွန်ခဲ့တဲ့နှစ်ပေါင်း450ကျော်လောက်ကတည်းကဘုရားသခင်ကသူတို့ရဲ့အဖိုးဖြစ်တဲ့အာဗြဟံကိုဒီစကားကိုအချိန်ချင်းပြောထားပြီးသားဖြစ်တယ်ဘုရားသခင်ကအာဗြဟံကိုစပြောတဲ့အခါမှာဒီမှာယောရှုကိုပြောတဲ့အခါမှာတစ်ချက်ပဲပြောတယ်သင်နင်းသမျှသောမြေလို့ပြောပါတယ်ဘာကြောင့်လဲဆိုတော့သူတို့ကအဲ့ဒီမြေကိုနင်းနေရပြီဖြစ်တယ်ယော်ဒန်မြစ်ကိုကျော်ပြီးတော့မှ promise land ကိုစပြီးတော့မှဝင်ရောက်နေပြီဖြစ်တယ်အာဗြဟံကိုပြောတော့ကသိမ့်ပိုက်တဲ့အခြေအနေမဟုတ်သေးဘူးအဲ့ဒါကြောင့်အာဗြဟံကိုဘုရားသခင်ကတစ်ချက်ပြောထားတာဖြစ်တယ်ပထမအချက်မှာသင်မြင်သောမြေတစ်ပြင်လုံးကိုသင်နဲ့သင်ရဲ့မျိုးနွယ်ကငါဒီကာလအစဉ်မြဲပေးမယ်ပထမအချက်မှာမြင်သောမြေမြင်ခြင်းဆိုတာကဘာကိုပြောရလဲဆိုတော့ယူပါယုံကိုပြောတာဖြစ်တယ်အသက်တာမှာယူပါယုံမရှိရင်အသက်တာမှာဖျားသခင်ပေါ်မှာအခြေပြုပြီးတော့မှကိုကယူပါယုံမရှိဘူးဆိုရင်ဘလောက်ပဲလိုချင်ဘလောက်ပဲအောင်မြင်ခြင်းနဲ့ပြောပါစေဘလောက်ပဲကျွန်တော်တို့အသက်တာမှာစိတ်ကူးဘလောက်ပဲယူပါယုံမရှိဘူးဆိုရင်ဖျားသခင်ကျွန်တော်အသက်တာမှာလုံးဝအလုပ်လုပ်လို့မရဘူးဆိုတာမြင်ရတာဖြစ်တယ်အဲ့ဒါကြောင့်ဖျားသခင်အာဗြဟံကိုဂတိတော်မြေပေးတော်မယ်ဟေးလို့ပြောတဲ့အခါမှာဒီတိုင်းပဲမြေဆိုင်ခဲကိုအရင်ဆုံးမပေးပါဘူးလဲတကွက်ကိုအရင်မပေးပါဘူးတဧကကိုအရင်ဆုံးမပေးပါဘူးတမိုင်းနမိုင်းကိုလည်းအရင်မပေးပါအရင်ဆုံးသူ့ကိုဘာရှိစေချင်တယ်လဲဆိုတော့သူ့ရဲ့အတွင်းလူဝိညာဉ်ကိုလောကမှာဝိညာဉ်လူကိုအရင်ဆုံးယူပါယုံအနေနဲ့ရှိစေချင်တာဖြစ်တယ်အဲ့ဒါကြောင့်ဒီနေရာမှာဘာပြောလဲဆိုတော့သင်မြင်သောမြေတစ်ပြင်လုံးကိုအရင်ဆုံးမြင်ခိုင်းတာဖြစ်တယ်အရင်ဆုံးယူပါယုံထားခိုင်းတာဖြစ်တယ်အရင်ဆုံးယူပါယုံထားခိုင်းတာဖြစ်တယ်အဲ့ဒါကြောင့်ယုံကြည်သူများအားလုံးကိုဒီနေ့လည်းခဲမှာအားပေးခြင်းတယ်ဒီနေ့ကတ်ယောဂါကြားထဲမှာကျွန်တော်တို့လူဝက်လဲနဲ့ကျွန်တော်တို့အိမ်ထဲမှာပြင်းကြီးဆိုတာနဲ့အန်ဂျင်လောက်အောင်ကျွန်တော်တို့နေရပေမဲ့လည်းဖယားသခင်ကပျောက်ကွယ်သွားတဲ့ဖယားမဟုတ်ဘူးဒီရတဲ့အကုန်လုံးကြော်လွားလာမှာဖြစ်တယ်ဒီရတဲ့အကုန်လုံးကုန်လာမှာဖြစ်တယ်အဲ့ဒါပြီးရင်တောက်လျှောက်ဖယားသခင်ကဘာနဲ့အလုပ်လုပ်လာမလဲဆိုသင်ရဲ့ယူပါယုံဖယားသခင်ပေါ်မှာသင်ထားသောယူပါယုံဖယားသခင်ပေးသောယူပါယုံတိုင်းသင်ကဘလောက်ထိဆွဲသွားတယ်လဲဆိုတဲ့ပေါ်မှာဆက်ပြီးတော့အလုပ်လုပ်မဲ့ဖယားသခင်ဖြစ်တယ်ဟာလေလုယာအားကြောင့်ဒီကနေ့ယူပါယုံများမသေးဘဲနဲ့ဒီကနေ့ဖယားသခင်ကိုဒါလည်းမျက်မှောက်ပြုပြီးတော့မှဖယားသခင်ကိုဒါလည်းအာယုံပြုပြီးတော့မှယူပါယုံနဲ့ဆက်ပြီးတော့မှသွားဖို့အရေးကြီးတာဖြစ်တယ်အသင်းတော်အတွက်အကောင်းဆုံးယူပါယုံမိသားစုလုပ်ငန်းကိုင်ငန်းများအတွက်ယူပါယုံသားသမီးတွေအတွက်အကောင်းဆုံးယူပါယုံအနာဂတ်အတွက်အကောင်းဆုံးယူပါယုံဆက်ပြီးတော့မှကျွန်တော်တို့ထားဖို့အမှန်တမ်းအရေးကြီးတယ်ဆိုတာရှေ့ဦးစွာပြောချင်ပါတယ်ဒီကနေ့ယူပါယုံမရှိဖယားသခင်ကအာဗြဟံကိုဆွဲထုတ်လာပြီမယ်အာဗြဟံနေနဲ့ဒီနယ်တစ်ခုလုံးကိုဒီလန်တစ်ခုလုံးကိုသူ့မှာပိုင်ဆိုင်ရမယ်ဆိုတဲ့ယူပါယုံမှမရှိနိုင်ဘူးဆိုရင်ဘုရားသခင်ဘလောက်ပဲသူ့ကိုဥရပြားနဲ့ဆွဲထုတ်လာဒီမြေကသူတို့နဲ့လုံးဝဆိုင်လို့မရဘူးဖြစ်တယ်အဲ့ဒါကြောင့်ဘုရားသခင်ကနံပါတ်1မှာပြောလဲဆိုတော့သင်မြင်သောလို့ပြောတဲ့အခါမှာ vision ကိုပြောတာဖြစ်တယ်ယူပါယုံကိုပြောတာဖြစ်တယ်အဲ့ဒါကြောင့်အသက်တာမှာယူပါယုံထားဖို့အမတမရေးကြည့်တာဖြစ်တယ်ဒုံရင်းနဲ့အမေရိကန်မှာနေပြီးနေတာမလို့ကလေးငယ်တွေကစက်တန်းအောင်လာမှာပါဘွဲရလာမှာပါအလိုလိုနဲ့ပညာတက်လာမှာပါဆိုပြီးတော့မှအလိုလိုနဲ့တဘာဝအတိုင်းထင်ရင်တော့ပတ်ဝန်းကျင်မှာမြင်နေရပဲများစွာသောသူများလိုပဲတဘာဝအတိုင်းဒီလိုနဲ့ပဲလမ်းဘေးဘွားရောက်မှာဖြစ်တယ်မဟုတ်ဘူးဒီဖယားသားသမီးများရဲ့ထူးခြားရခြင်းအသက်တာတွေနံပါတ်1ယူပါယုံရှိသောကြောင့်ဖြစ်ရတယ်ယူပါယုံမရှိဘူးဆိုရင်ဖယားသခင်ကတင်တဲ့အလုံးလုံးလို့မရဘူးဆိုတာရှေးစွာအလုံးကိုနားလဲစေချင်ပါတယ်အဲ့ဒါကြောင့်ယောရှုကိုဖယားသခင်ပြန်ပြောပါမယ်ယောရှုကိုဖယားသခင်မပြောခင်မှာသူ့ရဲ့အဖိုးအာဗြဟံကိုယူပါယုံထားဖို့သင်မြင်သမျှတော့အဲ့ဒါကြောင့်အာဗြဟံကတောင်ဘက်သွားတယ်မြောက်ဘက်သွားတယ်အရှေ့ဘက်သွားတယ်အနောက်ဘက်သွားတယ်လို့ပြောပါတယ်တမန်ကျမ်းစာထဲမှာဟိုသွားဒီသွားနဲ့သွားတဲ့အခါမှာအဲ့ဒီမြေတစ်ခုလုံးကိုအာဗြဟံကမြင်ခွင့်ရတယ်မြင်တဲ့အတိုင်းပဲအဲ့ဒါတွေကငါ့ဥစ္စာဖြစ်တယ်လို့သူရဲ့စိတ်ထဲမှာဝိညာဉ်ထဲရောက်တဲ့အထိခံယူတဲ့အခါမှာအခန်းကြီး15ရောက်လာတဲ့အခါမှာမြေတစ်ခွက်မပိုင်သေးဘူးနော်
တတိယအချိန်ဘုရားသခင်ပြန်ပြောပြီပထမအချိန်ကအခန်းကြီး7ထဲမှာပြောတယ်ဒုတိယအချိန်ကအခန်းကြီး73ထဲမှာပြောတယ်တတိယအချိန်ကအခန်းကြီး15ထဲမှာပြောတယ်တတိယအချိန်ဘုရားသခင်ကအာဗြဟံနာရောက်လာတဲ့အခါမှာအာဗြဟံကအရှေ့ဘက်သွားလိုက်အနောက်ဘက်သွားလိုက်တောင်ဘက်ရွှေ့လိုက်မြောက်ဘက်ရွှေ့လိုက်မြင်တယ်အကုန်လုံးမြင်တဲ့အခါမှာအဲ့ဒါတွေအားလုံးငါရဲ့ပိုင်ဆိုင်မှုပဲလို့သူ့ရဲ့နှလုံးသားထဲမှာသူ့ရဲ့အသက်တာမှာခံယူတဲ့အခါမှာ15ရောက်လာတဲ့အခါမှာဘုရားသခင်ကဘာပြောလဲဆိုတော့အခန်းကြီး15မှာတဲ့နော်အခန်းကြီး15မှာ19ကနေပြီးတော့မှ21ထိကျွန်တော်ဖတ်ပေးပါမယ်ကေနီလူကေနဇီလူကာရာမောနီလူဟိတ်တီလူဖေရဇီလူယေဖေလူအာမောရီလူခါနနီလူဂိရဂါရှိလူယေဘူးတိလူတို့ကို၎င်းတဲ့တင်ဤအမျိုးအနွယ်အားငါအပ်ပေးပြီဟုမိန့်တော်မူ၏ဖျားသခင်နာမတိုင်ဘုန်းကြီးပါစေတတိယအချိန်ရောက်လာတဲ့အခါမှာလဲမြေတကွက်မှမပိုင်သေးပေမဲ့လဲသူ့ရဲ့ vision ထဲကနေပြီးတော့မှတကယ်ပဲဘုရားသခင်ငါ့ကိုပေးမဲ့ဥစ္စာပါလားလို့တကယ်ယုံကြည်ပြီးတော့မှအရှိရွှေ့အနောက်ရွှေ့တောင်ရွှေ့မြောက်ရွှေ့ရွှေ့နေရင်းနဲ့ယုံကြည်စွာနဲ့တွာလာတဲ့အခါမှာယုံကြည်စွာနဲ့ဘုရားကိုယုံတဲ့အခါမှာဘုရားသခင်ကလည်းတကယ်ပဲသူနဲ့ deal လုပ်ပါတယ်အခန်းကြီး15အခန်းငယ်27ရောက်လာတဲ့အခါမှာတကွက်မှမပိုင်သေးပေမဲ့တစ်ဆက်မှမပိုင်သေးပေမဲ့မင်းကိုငါအပ်ပေးပြီးပြီလို့ဝိညာဉ်လောကထဲမှာမြေကရန်ကိုအရင်အပ်ထားပေးလိုက်တာဖြစ်တယ်ဘုရားသခင်နာမတိုင်ဘုန်းကြီးပါစေအဲ့ဒါကိုတောက်လျှောက်ကြည့်တဲ့အခါမှာယောရှုမတ်စာခန်းကြီး1ရောက်လာတဲ့အခါမှာဒီစကားကိုပဲဘုရားသခင်ကယောရှုကိုပြန်ပြောပါတယ်ယောရှုခေါင်းဆောင်မောရှေတော့သွားပြီဒါမဲ့ဒီမှာပြောတယ်မောရှေကငါဂရိရှိတကယ်တော့မောရှေကိုအချိန်ချင်းမောရှေကိုလည်းအာဗြဟံကိုငါအချိန်ချင်းပြောတယ်လို့ပဲမောရှေကိုလည်းငါအချိန်ချင်းပြောခဲ့တယ်ငါဒီဂရိတည်သောဘုရားသခင်ဖြစ်တယ်လို့ပြောချင်တာဖြစ်တယ်အချိန်ချင်းပြောတယ်ဆိုကြတဲ့ကဘုရားသခင်နေပေးထားသောဂတိကိုလုံးဝမမေ့ဘူးလို့ပြောချင်တဲ့သဘောဖြစ်တယ်ဘုရားသခင်နာမတိုင်ဘုန်းကြီးပါစေအဲ့ဒါကြောင့်သူကဘာပြောလဲဆိုတော့အသက်ဆန်းမဟုတ်ယောရှုမင်းမလုပ်ဘူးတဲ့အလုပ်ငါပေးမယ်မဟုတ်ဘူးအချိန်ချင်းအာဗြဟံကိုအချိန်ချင်းပြောထားတယ်မောရှေကိုအချိန်ချင်းပြောထားတယ်အခုလက်တွေ့လှုပ်ဆောင်ရမှာကလက်တွေ့အကောင့်ထဲပေါ်မှာကမင်းဖြစ်တယ်လို့ပြောတာဖြစ်တယ်အဲ့ဒါကြောင့်ဒီမှာအခန်းငယ်3ထဲမှာယောရှုမတ်စာခန်းကြီး1အခန်းငယ်3ထဲမှာဘယ်လိုပြောတယ်လဲဆိုတော့မောရှေအားတဲ့ငါဂရိရှိတဲ့အတိုင်းသင်နင်းသမျှသောမြေကိုသင်တို့အားငါပေးမယ်အောင်စကောင်းတယ်နော်သင်နင်းသမျှသောမြေကိုသင်တို့အားငါပေးမယ်ဒီနေရာမှာယောရှုကိုဘုရားသခင်ကသင် vision ထားသမျှတော့လို့မပြောတော့သင်မြင်သောမြေလို့မပြောတော့ဘာကြောင့်လဲသူတို့မြင်စရာမလိုတော့မြေနင်းနေပြီဖြစ်တယ်တစ်ချက်ပဲပြောတယ်နင်းသမျှသောနင်းတလောက်ဒါပဲအဲ့ဒါကြောင့်ယော်ဒန်မြစ်ကိုဖြတ်တဲ့အခါမှာသူတို့ပင်လယ်နီကိုစဖြတ်တဲ့အခါမှာယုံကြည်ခြင်းနဲ့ဖြတ်ရတာဖြစ်တယ်နမိတ်လက္ခဏာနဲ့ဖြတ်ရတာဖြစ်တယ်ယော်ဒန်မြစ်ကိုစဖြတ်တဲ့အခါမှာယုံကြည်ခြင်းနဲ့စပြီးတော့မှဖြတ်ရတာဖြစ်တယ်ယော်ဒန်မြစ်ကိုနင်းတလောက်ပြတ်တယ်ပြီးနင်းသမျှနင်းတဲ့အထိယော်ဒန်မြစ်ကပြတ်ရတာဖြစ်တယ်ဒီမှာလဲဘာပြောလဲဆိုသင်နင်းသမျှသောမြေကိုငါပေးမယ်ဒီချိန်ထဲမှာဘာပြောတာလဲဆိုတော့စိတ်ထဲအိမ်ထဲကနေပြီးတော့မှစိတ်ကူးရင်နဲ့မြောက်ဘက်မှာဘယ်လူမျိုးတွေရှိအဲ့ဒါလဲငါလိုချင်တယ်ဖျားပေးပါရော့ဟဲ့ငါပေးမယ်မဟုတ်ဘူးအဲ့မှာဒီလိုမျိုးမပါတော့ဘူးလိုချင်တယ်ဆိုရင်ကိုယ်တိုင်သွားနင်းကဲပြောတော့မယ်နင်းချင်းဆိုတာကသူ့ဟာနဲ့သူဖြစ်လာတဲ့ကိစ္စမဟုတ်လက်တွေ့လိုက်လျှောက်တဲ့ဘိုင်းဖြစ်သွားပြီနင်းသမျှသောမြေလို့ပြောပါတယ်နင်းချင်းဆိုတာကပြန်ပြောမယ်လက်တွေ့သွားရောက်ပြီးတော့မှနင်းရတာဖြစ်တယ်စိတ်ထဲမှာလိုချင်ယုံနဲ့ဖြစ်ချင်ယုံနဲ့ယူပါယုံထားယုံနဲ့ပြီးပြတ်တဲ့ကိစ္စမဟုတ်တော့နင်းချင်းဆိုတာကရန်သူတွေကိုတိုက်ထုတ်ရတာမျိုးဖြစ်တယ်ရန်သူတွေနဲ့အကျိတ်နဲ့အသက်လုပြီးတော့မှလူရက်ပြီးတော့မှတိုက်ရတာမျိုးဖြစ်တယ်ဘုရားသခင်ပေးမဲ့မြေကသူတို့ရဲ့လက်ထဲမှာဝိညာဉ်လောကထဲမှာအဖိုးအာဗြဟံလက်ထက်ကလေးကမြေကရမ်ရှိပြီးသားဖြစ်တယ်ဒါပေမဲ့သူတို့လက်ထက်မှာကျတော့လက်တွေအေးတွေမှာနေထိုင်သောရန်သူတွေကိုသူတို့ကတိုက်ထုတ်ရတာဖြစ်တယ်ဘုရားသခင်ကအာဗြဟံဣဇက်ယာကုပ်ကလေးပြောထားပြီးသားဖြစ်တဲ့ဒီနယ်မြေဟာဆိုရင်နို့နဲ့ပြားရည်စီးသောနိုင်ငံဖြစ်တယ်မင်းတို့ကငါသားစင်မြင့်ဆက်ပေးမယ်ဆိုပေမဲ့လည်းလွယ်လင့်တကူမရောက်လာပါဘူးအဲ့ဒီနို့နဲ့ပြားရည်စီးသောနယ်မြေကဘယ်သူတွေရဲ့လက်ထဲမှာရှိတယ်လဲဆိုတော့သူတို့ထက်အင်အားတာ၍များစွာကြီးသောရန်သူ9မျိုးရဲ့လက်ထဲမှာရှိနေတာဖြစ်တယ်နို့နဲ့ပြားရည်စီးသောအသက်တာနို့နဲ့ပြားရည်စီးသောနယ်မြေနို့နဲ့ပြားရည်စီးသောနိုင်ငံသည်သူတို့ထက်များစွာတကိုးကြီးသောအင်အားကြီးသောရန်သူ9မျိုးရဲ့လက်ထဲမှာအလဲမှာရှိနေတာဖြစ်တယ်အဲ့ဒါတွေအားလုံးနင်းရဖို့ဆိုတာကတွားပြီးတော့ပိုင်ရဖို့ဆိုတာကတွားပြီးတော့သိမ့်ပိုင်ရဖို့ဆိုတာကအဲ့ဒီပိုင်ဆိုင်သောရန်သူ9မျိုးကိုအရင်ရှင်းထုတ်ပြီးတော့နင်းရတာဖြစ်တယ်
ရန်သူကနင်းခွင့်ပေးမှာပေါ့ဘာကြောင့်လဲတရှိုးတွေယောရှုကတရှိုးနေရာကိုလွတ်တဲ့အခါမှာပင်လေတရှိုးတွေဝင်တာသိတော့ကြောင့်ဂျေရီခေါမြို့မှာရှိတဲ့မင်းကြီးကချစ်ချင်းလိုက်ခိုင်းတယ်နင်းပြီးတော့မှနေဖို့မပြောနဲ့တရှိုးတွေဝင်ပြီးတော့မှထောက်လိုင်းလာတာမြင်တာနဲ့တော့မှတတ်ဖြတ်ဖို့လိုက်တာဖြစ်တယ်ပြောချင်တဲ့သဘောကရန်သူခုနှစ်မျိုးကတော့လုံးဝလွဲလင့်သူတွေယောရှုမင်းတို့ကဘုရားသခင်အိုးဘိုးစင်ပေါင်းစိတ်အာဗြဟံဣဇက်ယာကုပ်ကလေးပေးထားတာမလို့ငါတို့ဖယ်ပေးမယ်နော်ယောယူသွားလုံးဝလာမှာမဟုတ်ဘူးတိုက်ရုပ်ထုတ်ရမှာဖြစ်တယ်သွေးနဲ့ချွေးနဲ့အကြည့်အကျယ်လုံးပါရမယ့်ကိစ္စဖြစ်တယ်အဲ့ဒါအားလုံးနားလည်ဖို့အရေးကြီးတာဖြစ်တယ်အဲ့ဒါကြောင့်ယုံကြည်သူများကဂတိတော်မြေလို့ပြောတဲ့အခါမှာလွဲလင့်တကူနဲ့ဘုရားသခင်ကလက်ထဲမှာပေးမဲ့ကိစ္စလို့ပြောတယ်မဟုတ်ဘူးဂတိတော်နိုင်ငံဆိုတာကရန်သူခုနှစ်မျိုးနဲ့တရားတော်နေရာဖြစ်တယ်ဂတိတော်မြေဆိုတာဟုတ်ပါတယ်နို့နဲ့ပြားရည်စီးသောနေရာဖြစ်တယ်ဂတိတော်မြေဆိုတာဟုတ်ပါတယ်ဘုရားသခင်အကောင်းဆုံးကဘာမှာအကောင်းဆုံးနယ်မြေဟုတ်ပါတယ်ဒါပေမဲ့ဒီနေ့နေ့လည်ခဲမှာမမေ့ဖို့ကဂတိတော်မြေဆိုတာလဲရန်သူခုနှစ်မျိုးနဲ့တိုက်ထုတ်ရတော့ရန်သူခုနှစ်မျိုးကိုရင်ဆိုင်ရတော့နေရာလဲဖြစ်တယ်ဆိုတော့ဒီနေ့လည်ခဲမှာပြလဲပြီးတော့မှခွန်အားယူစေချင်ပါတယ်အဲ့ဒါကိုတရားဟောရာကျမ်းအခန်းကြီး6ထဲမှာပြောပါတယ်အဲ့ဒါလေးတစ်ချက်ဖတ်ပေးပါမယ်နင်းချင်းဆိုတာကဘယ်လိုမလွယ်သလဲဆိုတာနော်ခွန်ထဲမှာတရားဟောရာကျမ်းအခန်းကြီးခွန်စခရီမှာပေါ်တယ်ဆိုရင်ကျွန်တော်နဲ့တူဖတ်စေချင်တယ်တရားဟောရာကျမ်းအခန်းကြီး9အခန်းငယ်1ကနေပြီးတော့မှ3ကိုဖတ်ရအောင်သင်၏ဘုရားသခင်ထာဝရဘုရားသည်သင်သွား၍ဝင်စားလက်တန့်သောပြည်ကိုသင်ကိုဆောင်သွင်းလျက်ကဲဒီမှာကြည့်နော်ဟိတ်တိလူဂိရဂါရှိလူအာမောရိလူခါနနိလူဖေရဇိလူဟိဝိလူယေဗုသိလူတီဟုသောသင်ထက်ကြီးမြင့်များပြားသောလူမျိုးခုနှစ်မျိုးတို့ကိုကြည့်နော်သင်ထက်ကြီးမြင့်များပြားသောလူခုနှစ်မျိုးဒီနေ့အသက်တာမှာယုံကြည်သူများအားလုံးစင်ချင်စေခြင်းနဲ့ဘုရားသခင်ကနေ့ရက်စဉ်တိုင်းသင်ကိုအောင်မြင်ခြင်းအကြောင်းပေးခြင်းသောဘုရားသခင်ဖြစ်တယ်သင်ကိုမြဲတဲ့အောင်မြင်စေခြင်းသောဘုရားသခင်ဖြစ်တယ်ဒါပေမဲ့ဣပဲနဲ့အောင်မြင်သောအသက်တာဘုရားသခင်အကျဉ်းနာထဲမှာမပါဘူးတိုက်ထုတ်ရတာဖြစ်တယ်အင်အားစိုက်ရတာဖြစ်တယ်အထူးသဖြင့်ဒီရတဲ့အားလုံးကမြင်ရသောယန္တုမဟုတ်ဘူးမမြင်ရသောယန္တုပြောတာဖြစ်တယ်ယုံကြည်သူများအားလုံးကိုစင်ချင်စေခြင်းတယ်ဒီနေ့သင်နဲ့ကျွန်တော်ဒီမမြင်ရသောယန္တုခုနှစ်မျိုးမကတဲ့နေ့ရက်စဉ်တိုင်းရင်ဆိုင်နေရတာဖြစ်တယ်သင်ရဲ့ဂတိတော်နဲ့မြင်သင်ရဲ့နို့နဲ့ပြားရည်စီးသောအသက်တာသင်နေ့တိုင်းပိုင်ဆိုင်စေခြင်းသောဘုရားသခင်ဖြစ်တယ်ဒါပေမဲ့ဒီနို့နဲ့ပြားရည်စီးသောနိုင်ငံကိုပိုင်ဆိုင်ထားတဲ့ယန္တုခုနှစ်မျိုးကိုတော့ဝိညာဉ်လောကမှာနေ့ရက်စဉ်တိုင်းသင်တိုက်ထုတ်ဖို့အရေးကြီးတာဖြစ်တယ်ဒီနေ့ဒီရန်သူခုနှစ်မျိုးကိုအားလုံးကျွန်တော် cover မှာမဟုတ်ဘူးတစ်မျိုးပဲကျွန်တော်ပြောမှာဖြစ်တယ်အဲ့ဒါကြောင့်အားလုံးစင်ချင်ကြရအောင်ဖယားသခင်ပြောထားပြီးသားဖြစ်တယ်ဟိတ်တိလူဂိရဂါရှိလူအာမောရိလူခါနနိလူဖေရဇိလူဟိဝိလူယေဗုသိလူတိဟုသောသင်ထက်ကြီးမြင့်သောဘုရားသခင်ပြောထားပြီးသားဘုရားသခင်ကိုယ်တော်တိုင်းလည်းအသိမှပြုထားပြီးသားသင်ထက်ခွန်အားရှိတယ်လို့ပြောထားပြီးသားဖြစ်တယ်ယုံကြည်သူများအားလုံးကိုနားလည်စေခြင်းနဲ့ဝိညာဉ်လောကတဲ့ကျွန်တော်တို့ကိုနေ့ရက်စဉ်နဲ့ oppress လုပ်တာတွေကျွန်တော်တို့ attack လုပ်တာတွေကျွန်တော်တို့ကိုဆွဲချတာတွေတိုက်ခိုက်တာတွေကျွန်တော်တို့အမျိုးစုံဖျက်ဆီးခြင်းသောဝိညာဉ်လောကတဲ့ကျွန်တော်တို့နဲ့တိုက်ထုတ်နေရသောသူများအားလုံးကကျွန်တော်တို့ထက်အမြဲတမ်းခွန်အားရှိတယ်ဆိုအားလုံးမှတ်ထားစေခြင်းနဲ့ဒါပေမဲ့ခွန်အားရှိလို့ကြောက်စရာလားမဟုတ်ဘူးသူတို့ထက်ကျွန်တော်တို့ဘက်မှာပါသောယေရှုခရစ်တော်ဘုရားသခင်တာ၍ခွန်အားရှိတယ်ဆိုတာလည်းအမှတ်ထားဖို့အရေးကြီးတာဖြစ်တာအာမင်အရောက်တဲ့ဘုရားရှင်ထူကောင်းကြည့်ပေးပါစေအားကြောင့်ဒီနေ့လည်းခဲမှာအားလုံးခွန်အားယူစင်ချင်စေခြင်းနဲ့ဘုရားသခင်တို့ကိုကြိုတင်ပြောထားပြီးသားဖြစ်တယ်တဖန်တဲ့တင်းလက်၌အတော်မူသောအခါသူတို့ကိုလှုပ်ကြံ၍အကုန်စင်တုတ်တင်ပယ်ရှင်းရမည်သူတို့နှင့်မိတ္တမဖွဲ့ရဂယုဏကိုမပြရတရားဟောရာကျမ်းခွန်ထဲမှာမောရှေကိုဘုရားသခင်ပြောထားတော့အရာဖြစ်တယ်အားကြောင့်ပြောပြမယ်ယောရှုကိုဘုရားသခင်ကအစိမ့်သက်ပေးတာမဟုတ်ပါဘူးအာဗြဟံဣဇက်ယာကုပ်မောရှေအချိန်ပြောထားသောအရာကိုလက်တွေ့သိမ်းခိုင်းတာဖြစ်တယ်ယုံကြည်သူများဘုရားသခင်ကယောရှုကိုပြောတဲ့အခါမှာဒီကိစ္စကနှစ်ပေါင်း450ကျော်ပါပြီဘုရားသခင်ဂတိပေးခဲ့တာဒီနေ့သင်နဲ့ကျွန်တော်ရဲ့အသက်တာ၌ဝိညာဉ်ရေးရနေ့ရက်စဉ်တိုင်းဘုရားသခင်အောင်မြင်ဖို့အကြောင်းဘုရားသခင်ပြင်ဆင်ထားပြီးသားဖြစ်တယ်။ဘာကြောင့်လဲနှစ်ပေါင်း2000ခရဲကယေရှုခရစ်တော်ဘုရားသခင်ကသင်ရဲ့အောင်မြင်ရာအကြောင်းကျွန်တော်ရဲ့အောင်မြင်ရာအကြောင်းလက်ဝါးကတိုင်မှာအကုန်လုံးကိုခြေဖြတ်ပြီးတော့မှအောင်မြင်ခြင်းကိုကြွေးကြော်ခဲ့ပြီးသားဖြစ်တယ်ဟာလေလုယာဒီနေ့ယောရှုကိုဘုရားသခင်ကအစိမ့်သက်ပြောတာမဟုတ်ဘူးဒီနေ့သင်နဲ့ကျွန်တော်ကိုဘုရားသခင်ကသင်ဒီအောင်မြင်တော်သူဖြစ်တယ်လို့ပြောတဲ့အခါမှာအစိမ့်သက်နဲ့စိတ်ကူးရင်နဲ့ပြောတာမဟုတ်ပါဘူးယေရှုအထဲ၌နေတဲ့အခါမှာအောင်မြင်တော်သူထက်သာ၍အောင်မြင်တော်သူဘဝကိုဘုရားသခင်ကယေရှုအထဲ၌လွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ကလေးကကြွေးကြော်ခဲ့ပြီးသားဘုရားသခင်ကျွန်တော်ကိုမြေကရန်အောင်မြင်ခြင်းလက်မှတ်ကိုပေးထားပြီးသားဖြစ်တယ်ထိုဘုရားသခင်နာမအတိုင်းဘုန်းကြီးပါစေအဲ့ဒါကြောင့်ဒီနေ့
အသက်တာတည်တည်ကိုပြန်လဲပြီးတော့မှဆင်ခြင်စေခြင်းနဲ့ဒါမျိုးကတ်ယောဂါကြားထဲမှာနေရပေမဲ့လည်းသင်ဒီရှုံးနေတော့သူမဟုတ်ဘူးဒီဟာတွေအကုန်လုံးကုံလာမှာဖြစ်တယ်ယူပါယုံနဲ့ဘုရားသခင်ကသင်နင်းသမျှသောမြေဆက်ပြီးတော့မှကောင်းချီးပေးဦးမှာဖြစ်တယ်2020ကိုလည်းအောင်မြင်ခြင်းနဲ့ကြားမာခြင်းနဲ့ကြွယ်ဝခြင်းနဲ့ဆက်ပြီးတော့မှပို့ဆောင်မဲ့ဘုရားသခင်ဖြစ်ပါတယ်ဒီကတ်ကြားထဲမှာအားလုံးကိုပြန်ပြီးတော့ remind လုပ်ခြင်းနဲ့အသင်းတော်မိသားစုများကျွန်တော်အသင်းတော်မိသားစုရဲ့ဒီနေ့ဆောင်ပုဒ်က year of double expansion ဖြစ်ပါတယ်ကျွန်တော်ယုံကြည်တယ်ဟာဒီကြားထဲမှာအခု4လတောင်ကုန်တော့ပဲ5လတည်းရောက်တော့ပဲဘာလဲမဟုတ်ပါဘူးတကယ်ဘုရားသခင်ပေးပါတယ်ကြံတဲ့နေရာတွေမှာတော့ကျွန်တော်မပြောတတ်ဘူးဒီမှာ James သင်းတော်မိသားစုများငွေကြေးပိုင်းမှာဒီနေ့မှာလက်တွေ့ဖြစ်နေတယ်လေနော် year of double expansion နှစ်ဆရကြတယ်ကျန်တဲ့ကျွန်တော်ကြားတယ်ကျန်တဲ့ state တွေမှာဆိုရင်အကုန်မရကြောက်လို့ကျွန်တော်ကြားတယ်ဒါပေမဲ့ဒီမှာကျွန်တော်အသင်းတော်မိသားစုများငွေကြေးပိုင်းမှာနှစ်ဆဒီနေ့ထဲမှာရတယ်ကောင်းစွာဘုရားသခင်နိုင်ငံတော်အတွက်သုံးသပ်ဖို့ပဲအရေးကြီးတာဖြစ်တယ်ပြီးဒီကြားထဲမှာလည်းအိမ်ထဲမှာဘုရားသခင်နဲ့အချိန်ယူတဲ့အခါမှာဝိညာဉ်ရာ၌နှစ်ဆမြင်လာမယ်နော်ဘုရားသခင်များစွာဒီကြားထဲမှာတော့မှနှစ်ဆဒီကတ်ယောဂါရှိပေမဲ့ကျွန်တော်ယုံကြည်တယ်ဘုရားသခင်ဒီဂတိတည်သောဘုရားသခင်မလို့သင်ယုံကြည်တယ်လို့ပဲသင်ရဲ့မိသားစုနဲ့နှစ်ဆဘုရားသခင်ကောင်းချီးပေးမဲ့ဘုရားသခင်ဖြစ်ပါတယ်ထိုဘုရားသခင်နာမတော်ဘုန်းကြီးပါစေအားကြောင့်ယုံကြည်သူများဆက်ပြီးတော့မှယောရှုကဲ့သို့ရဲရင်စွာနဲ့ဘုရားသခင်ရဲရင်စွာသွားပါလို့ပြောတဲ့ကဲ့သို့ရဲရင်စွာဆက်ပြီးတော့ခြေလမ်းဖို့ဖြစ်တယ်နင်းသမျှသောမြေပေးမဲ့ဘုရားသခင်ဖြစ်တယ်စိတ်ကူးရင်နဲ့လိုချင်သမျှကိုမဟုတ်ဘူးနင်းသမျှကိုပေးမဲ့ဘုရားသခင်ဖြစ်တယ်အဲ့ဒါကြောင့်သင်ဘလောက်ထိဒီ2020အတွက်လဲဘလောက်ထိသင်နင်းရဲတယ်လဲသင်ရဲ့အသက်တာသင်ရဲ့မိသားစုသင်နင်းတယ်လို့ဘုရားသခင်ပေးမဲ့ဘုရားသခင်ဖြစ်တယ်အားကြောင့်ဒီမှာတရားဟောရာကျမ်းခန်းကြီး9အခန်းငယ်1ထဲမှာဗာပြောလဲဆိုတော့ပထမဆုံးယံသူနို့နဲ့ပြားရည်စီးသောနယ်မြေကိုတိမ့်ပိုက်ဖို့အလုံးကပထမဆုံးသူတို့တိုက်ရသောလူမျိုးကပါလေဟိတ်တိလူမျိုးဖြစ်တယ်။ဘာလူမျိုးလဲဟိတ်တိလူမျိုးဖြစ်တယ်။ဟိတ်တိလူမျိုးရဲ့ root word ကဒီနေ့ဟိတ်တိအကြောင်းပဲပြောမယ်နော်။ဟိတ်တိအကြောင်းပဲပြောပြီးတဲ့အခါမှာအဆုံးသတ်ပါမယ်။လာမယ့်ပတ်တွေမှာတကယ်လို့ပြောခွင့်ရှိတယ်ဆိုရင်ဂျန်တဲ့ရန်သူ9မျိုးအကြောင်းကိုဆက်ပြီးတော့ကျွန်တော်ပြောသွားမှာဖြစ်တယ်။ဒီတစ်ပတ်မှာတော့ဟိတ်တိလူမျိုးဟိရှိုက်လူမျိုးရဲ့ root word သူတို့ရဲ့နာမည်ရဲ့ root word အဓိပ္ပာယ်ကဘာလဲဆိုတော့ terror လို့ဒီအဓိပ္ပာယ်ရပါတယ် terror ဆိုတာကအကြမ်းဖက်ခြင်းဒါမှမဟုတ်ရင် fear ဒါမှမဟုတ်ရင် discouragement လို့အဓိပ္ပာယ်ရပါတယ်ကျွန်တော်ပြောပြီးပြီနော်ဒီကနေ့ကျွန်တော်တို့ဝိညာဉ်လောကနဲ့သင်နဲ့ကျွန်တော်တိုက်ရသောယန္တူတွေကကျွန်တော်တို့ထဲအားကြီးသောလူမျိုးဖြစ်တယ်အဲ့ဒါတွေကလက်ဆုပ်လက်ကင်ရတာမဟုတ်ဘူးဒီနေ့ hate လူမျိုးဆိုတာကသူ့ရဲ့ root word ကိုယ်တိုင်က terror အကြမ်းဖက်ခြင်းဖြစ်တယ်ကြောက်ရွံ့စေခြင်းဖြစ်တယ်စိတ်ဓာတ်ကျစေခြင်းဖြစ်တယ်ဒီကနေ့ယုံကြည်သူများဒီနေ့ကျွန်တော်ဒီဂတိတော်နယ်မြေဝင်ရောက်လာတဲ့အခါမှာပထမဆုံးနေ့ရက်စဉ်တိုင်းတိုက်ရမှာကနို့နဲ့ပြားရည်စီးသောအသက်တာကိုပိုင်ဆိုင်ရဖို့အလုံးကပထမဆုံးနေ့ရက်စဉ်တိုင်းတိုက်ရမှာက hate လူမျိုးဖြစ်တယ် hate လူမျိုးဆိုတဲ့ကြောက်ရွံ့စေသောဝိညာဉ်အမြဲတမ်းစိတ်ဓာတ်ကျစေသောဝိညာဉ်အမြဲတမ်းကျွန်တော်တို့ကိုအကြမ်းဖက်သောဝိညာဉ်ကိုကျွန်တော်တို့ကယေရှုနာမနဲ့နေ့ရက်စဉ်တိုင်းတိုက်ထုတ်ရမှာဖြစ်တယ်အဲ့ဒီ hate လူမျိုးကိုမတိုက်ထုတ်နိုင်ဘူးဆိုရင်ဂတိတော်နေနယ်မြေထဲမှာဘလောက်ပဲဝင်လာပိုင်ဆိုင်မှုရမှာမဟုတ်အောင်မြင်ခြင်းရမှာမဟုတ်ဣသေလလူမျိုးများကအဲ့ဒီရန်သူ9မျိုးတိုက်ထုတ်ရတာဖြစ်တယ်ရှင်းထုတ်ရတာဖြစ်တယ်အဲ့ဒါမှသာလျှင်ဘုရားသခင်ရဲ့ကောင်းချီးမင်္ဂလာနို့နဲ့ပြားရည်စီးသောနယ်မြေမှာသူတို့က fully enjoy သူတို့ကလက်တွေ့ကြသူတို့ကသွားရတာဖြစ်တယ်ဒီကနေ့ hate spirit hate လူမျိုးရဲ့ဝိညာဉ်ကယုံကြည်သူတော်များခံစားနေရတာဖြစ်တယ်အတိုက်ခိုက်ခံနေရတာဖြစ်တယ်ယုံကြည်သူများအားလုံးသဘောပေါက်စေချင်တယ်။အိုးပတ်ဝန်းကျင်မှာဒါဖြစ်ပြန်ပြီဟဲ့ဆိုကြောက်ပြီးအဲ့ဒါက hate ဝိညာဉ်ဖြစ်တယ်အားလုံးကနားလဲစေချင်တယ်ဒီနေ့တော့နည်းနည်းလေးတော့ဝါရမယ်နော်အဲ့အကြောင်းအသက်တာမှာမလိုအပ်ဘဲနဲ့ကျွန်တော်တို့နေ့ရက်စဉ်နဲ့အားလုံးမှတ်ထားစေချင်တယ်ဒီနေ့ရက်စဉ်နဲ့ကျွန်တော်ကြောက်ရမှာကဖယားသခင်ကိုပဲကျွန်တော်ကြောက်ရမှာဖြစ်တယ်အာမင်ဖယားသခင်ကိုကြောက်ရွံ့ခြင်းကလွဲလို့ချမ်းတဲ့ကြောက်ရွံ့ခြင်းသည် hate spirit ဖြစ်တယ် hate ဝိညာဉ် hate လူမျိုးတဲ့ဝိညာဉ်ဖြစ်တယ်အဲ့ဒီဝိညာဉ်တဲ့ရဲ့အသက်တာမှာဝင်လာပြီဆိုရင်အဲ့ဒါကိုယေရှုတော်မှာလည်းကျွန်တော်တို့ဖယ်ထုတ်ပြီးတော့မှရဲရင်သောအသက်တာနဲ့ကျွန်တော်ဆက်ပြီးတော့မှရှောက်လန်းရမှာဖြစ်တယ်ဘာကြောင့်လဲဖယားသခင်ကယေရှုထဲနဲ့ကျွန်တော်တို့ကိုအောင်မြင်ခြင်းပေးတာဖြစ်တယ်တိမောသေဒုတိယစာဆောင်ခန်းကြီး1ခန်းငယ်9ထဲမှာဖယားသခင်ဒီသင်တို့အားကြောက်တတ်သောစိတ်ကိုပေးတော်မူသည်မဟုတ်တကောပါသောစိတ်ချစ်တတ်သောစိတ်ရှင်းလင်းသောစိတ်ကိုပေးတယ်လို့ဖယားသခင်က
ပြောထားပြီးသားဖြစ်တယ်ဖျားသခင်ပေးတဲ့အထဲမှာကြောက်တတ်တဲ့စိတ်မရှိဘူးစိုးရိမ်တဲ့စိတ်မရှိဘူးရှင်းလင်းသောစိတ်ပဲရှိတယ်တကောပါသောစိတ်ပဲရှိတယ်ချစ်တတ်သောစိတ်ပဲရှိတယ်အဲ့ဒါကြောင့်တင်းရဲ့အသက်တာမှာမလွန်အပ်ပဲတဲ့ဖျားသခင်ကိုကြောက်ရွံ့ခြင်းကလွဲလို့ကျန်တဲ့အခြေအနေကိုကြောက်ရွံ့ခြင်းလုပ်ငန်းကိုင်ကနေဆုံးရှုံးသွားမှာကိုကြောက်ရွံ့ခြင်းသားသမီးများကိုဆုံးရှုံးသွားမှာကိုကြောက်ရွံ့ခြင်းအနာဂတ်မှာယောဂဝင်လာမှာကိုကြောက်ရွံ့ခြင်းအနာဂတ်မှာအစမပြေမှာကိုကြောက်ရွံ့ခြင်းသဆုံးတစ်ခုဖြစ်မှာကိုကြောက်ရွံ့ခြင်းနဲ့စတဲ့ရင်ဆိုင်နေရတယ်ဆိုရင်လူတွေကိုပြောပြလို့မရတဲ့အထဲကကြောက်ရွံ့ခြင်းများခံစားနေတယ်ဆိုရင်တင်းဒီ hate ဝိညာဉ်ကိုမတိုက်ထုတ်သေးဘူးဆိုတာဒီလေအားလုံးကိုနားလည်စေချင်တယ်ရောက်တဲ့ဖျားရှင်သူစကားပြောကောင်းကြည့်ပေးပါစေအဲ့ဒါကြောင့်ထိုကဲ့သို့သောဝိညာဉ်ကိုခံစားနေရတယ်ဆိုရင်ယုံကြည်သူများထို hate ဝိညာဉ် hate လူမျိုးများဝိညာဉ်ကြောက်ရွံ့ခြင်းဝိညာဉ်spirit of terror spirit of fear spirit of discouragement အားလုံးကိုယေရှုတော်ရဲ့ဖယ်ရှားနေထုတ်ဖို့ရေးချတာဖြစ်တယ်ဖခင်သခင်ပြောထားတာဖြစ်တယ်တရားဟောရာကျမ်းခန်းကြီးခွန်အခန်းငယ်နှစ်ထဲမှာတဖန်သင်လက်၌အတော်မူသောအခါအထာပြီးသားဖြစ်တယ်ဖခင်သခင်ကအာဗြဟံဣဇက်ယာကုပ်မောရှေကျင်းပြောထားပြီးသားဖြစ်တယ်အဲ့ဒီ hate ဝိညာဉ်ကြောက်ရွံ့ခြင်းဝိညာဉ်ကိုလည်းကျွန်တော်လက်ထက်မှာအထားပြီးသားဖြစ်တယ်ကျွန်တော်နင်ထုတ်ဖို့ပဲရေးချတာဖြစ်တယ်ဘာဆက်ပြောလဲဆိုတော့တဖန်သင်လက်၌အတော်မူသောအခါသူတို့ကိုလှုပ်ကြံရမယ်တပ်ဖြတ်ရမယ်လို့ပြောတာဖြစ်တယ်အကုန်စင်တုတ်တရမယ် complete removal ပြန်ပြောမယ် complete removal အကုန်လုံးရှင်းထုတ်ရမှာဖြစ်တယ်တုတ်တင်ပဲရှင်းရမိတဲ့သူတို့နေမိတ်သားမဖွဲ့ရပြီးရင်ဂယုဏမပြရဒီလိုယုံကြည်သူတော်များကအဲ့ဒီ hate ဝိညာဉ်နဲ့မိတ်သားဖွဲ့တဲ့လူတွေတိတ်များတာပြန်ပြောမယ်ကျွန်တော်ကြောက်ရမှာကဖျားသခင်ကိုပဲကြောက်ရမှာဖြစ်တယ်ဖျားသခင်ကိုပဲနေ့ရက်စိတ်တိုင်းယိုတဲ့သမှုပြုတ်ပြီးတော့ကျွန်တော်ကြောက်ရမှာဖြစ်တယ်ကြောက်ရမှာကဒီ hate ဝိညာဉ်တွေမဟုတ်ဘူးအနာဂတ်ကိုတွေးပူပြီးတော့မှကြောက်ရမယ့်လူတွေထဲမှာယုံကြည်သူများမပါဘူးအဲ့ဒါကြောင့်တမန်ကျမ်းစာကရှင်းတယ်ဘာသာပြန်စရာတော့မလိုဘူးဘာပြောလဲဆိုတော့သူတို့နဲ့မိတ်တဟာယာမဖွဲ့ရတင်းကသူ့ကိုအလိုလိုက်ပြီးတော့ဟဲ့ရပါတယ်ဟဲ့ဟိုဖြစ်မျိုးဆိုအကြောင်းပြချက်နဲ့ကျွန်တော်တို့သူတို့ကိုအာရှာလုပ်တဲ့အခါမှာအဲ့ခံတဲ့အခါမှာမိတ်သားဖွဲ့နေတာဖြစ်တယ်အားလုံးနားလဲစစ်ချင်တယ်မိတ်သားဖွဲ့နေတာဖြစ်တယ်ပြီးရင်လည်းဘုရားသခင်ရှင်းတယ်နော်ဂယုဏလည်းမပြရတဲ့ကျွန်တော်တနာနေတယ်ရန်သူကိုတနာရင်ရန်သူကကိုစော်သွားမယ်ရန်သူတနာရင်ရန်သူကကိုမောင်းထုတ်သွားမယ်ရန်သူတနာရင်ရန်သူကိုရိုက်ချိုးသွားမယ်တပ်ဖြတ်သွားမယ်အဲအကြောင်းဘုရားသခင်ပြောထားတာဖြစ်တယ်အဲ့ဒီလူမျိုး9မျိုးကိုတင်တို့တနာရမယ့်အထက်မှာဒီရန်သူ9မျိုးမပါဘူးတင်တို့တနာရမယ့်အထက်မှာတင်တို့မိတ်သားဖွဲ့ရအထက်မှာရန်သူ9မျိုးမပါဘူးလို့ပြောထားပြီးသားဖြစ်တယ်အဲအကြောင်းအသက်တာမှာယုံကြည်သူများအားလုံးကိုနားလဲစစ်ချင်တယ်အားလုံးကိုနားလဲစစ်ချင်တယ်ဘုရားသခင်ကပြောထားပြီးသားဖြစ်တယ်နောက်ဆုံးပိုင်းသွားရအောင်မိတ်သားမဖွဲ့ရလို့ပြောပေမဲ့လည်းဘာလန်ရဲ့အကြံပေးမှုကြောင့်ဣသေလလူမျိုးများကတစ်ချိန်ရောက်လာတဲ့အခါမှာသူတို့သွားပြီးတော့မှမိတ်သားဖွဲ့မိတဲ့အခါမှာရန်သူတွေရဲ့မိမ့်မပြိုလေးတွေကိုယူပြီးတော့မှမိတ်သားဖွဲ့ပြီးတော့မှပေါင်းဖက်တဲ့အခါမှာပြောမယ်နော်ဘာပြောတယ်လဲဆိုတော့ဒီမှာတောလေယာကျမ်းခန်းကြီး25ထဲမှာတစ်ချက်လေးမိတ်သားဖွဲ့မားသွားလိုက်တာတောလေယာကျမ်းခန်းကြီး25ထဲမှာဘာလန်ရဲ့စကားကိုနားထောင်ပြီးလို့မိသားဖွဲ့လိုက်တဲ့အခါမှာဘုရားသခင်ကသူတို့ကိုချစ်ချင်းရှင်းထုတ်တာသူတို့ကိုချစ်ချင်းအမျက်ထွက်တာလူဘယ်နှစ်ယောက်တရက်ထဲမှာသေတယ်လဲဆိုတော့လူပေါင်း2400တရက်ထဲမှာသေတယ်မိသားဖွဲ့ပြီးလို့ဘုရားသခင်ပြောထားပြီးသားဒီလူတွေနဲ့မိသားမဖွဲ့နဲ့ show no mercy ဂယုဏမပြနဲ့လို့ပြောထားပြီးသားအဲ့ဒါကိုရှာရှည်ပြီးတော့မှဟဲ့သူတို့လည်းအရန်လာတာပဲသူတို့မိမပြိုလေးတွေအရန်ချိုးတယ်သူတို့ကဘာဖြစ်တယ်ညာဖြစ်တယ်ရှောက်လို့ပြီးတော့မှသွားမိတ်သားဖွဲ့တဲ့အခါမှာတရက်ထဲမှာလူပေါင်း2400သေရတယ်ဒီနေ့ရန်သူ9မျိုးထဲမှာကျွန်တော်တစ်ချက်ပဲပြောပါတယ်ဟိတ်တီလူမျိုးကြောက်ရွံ့ခြင်းဝိညာဉ်တင်းကိုချိန်ချောက်သောဝိညာဉ်တင်းကိုစိတ်ဓာတ်ကျစေသောဝိညာဉ်တင်းက entertain လုပ်နေရင်ကြိုဆိုနေရင်ဧည့်ခံနေရင်သူ့ကိုနေရာပေးနေတင်းရဲ့တက်တာဆုံးရှုံးပဲခြင်းပဲခံရမှာဖြစ်တယ်ပြန်ပြောမယ်တိမောသေဒုတိယစာဆောင်ခန်းကြီး1ခန်းငယ်9ထဲမှာဘုရားသခင်ကတင်းကိုကြောက်ရွံ့ခြင်းလုံးဝပေးထားတာမဟုတ်တင်းကြောက်ရွံ့ရမှာကထိုအသက်ရှင်သောထာဝရဘုရားပဲဖြစ်တယ်ဘုရားသခင်ကတင်းကိုတကူပါသောစိတ်ချစ်တတ်သောစိတ်ရှင်းလင်းသောစိတ်ကိုပဲပေးထားတာဖြစ်တယ်အဲ့ဒါကြောင့်အနာဂတ်အတွက်ကြောက်ရွံ့တာတွေအခုလက်ရှိချိန်တွေအတွက်ကြောက်ရွံ့တာတွေအဲ့ဒါမျိုးပြောတဲ့အခါမှာမတ်ယူရဲဆန်ပြီးတော့လူတကာနဲ့နှုတ်ဆက်ဖို့ပြောတာမဟုတ်ဘူးလူတကာနဲ့ပေါင်းတင်ပြီးတော့မှကြိုက်တဲ့shopping တက mall တကသွားဖို့ပြောတာမဟုတ်တတိနဲ့နေရမယ်ဒါပေမဲ့ပြောချင်တာကနေရင်းနဲ့တောင်မှကြောက်ရွံ့ခြင်းကသင်ကိုမလွှမ်းမိုးစေနဲ့အဲ့ဒါပြောချင်တာဖြစ်တယ်
ကြောက်ရွံ့ခြင်းကတင့်ကိုမစိုးမိုးစေနဲ့အဲ့ဒါကိုပြောတာဖြစ်တယ်ကြောက်ရွံ့ခြင်းကတင့်ရဲ့ဘဝကိုမမောင်းနှင်စေနဲ့အဲ့ဒါကိုပြောချင်တာဖြစ်တယ်ကြောက်ရွံ့ခြင်းကတင့်ရဲ့အနာဂတ်ကိုမပိတ်ဆို့စေနဲ့လို့အဲ့ဒါပြောတာဖြစ်တယ်ကြောက်ရွံ့ခြင်းကတင့်ရဲ့အသက်တာယူပါယုံတွေမဖြစ်စည်းခိုင်းနဲ့အဲ့ဒါကိုပြောတာဖြစ်တယ် hallelujah အရောက်တဲ့ဖျားရှင်သူစကားပြောကောင်းကြည့်ပေးပါစေ hate spirit hate လူမျိုးတွေရဲ့ဝိညာဉ်ကိုသင်ကဒီကနေ့ဖယ်ရှားမှာဘုရားသခင်ရဲ့အောင်မြင်ခြင်းနို့နဲ့ပြည့်ရည်စည်းသောဂတိတော်မြေကိုသင်ကနင်းတယ်လို့ဘုရားသခင်ပေးမှာဖြစ်တယ်ဘုရားရှင်နာမတော်ဘုန်းကြီးပါစေတိုက်ထုတ်ဖို့ခြေလန်းလန်းဖို့ကယောရှုနဲ့ဣသရေလလူမျိုးများရဲ့တာဝန်ဖြစ်တယ်ခြေလန်းတိုင်းမှာနာခံရင်ပြန်ပြောမယ်နော်ခြေလန်းတိုင်းမှာနာခံရင်အောင်မြင်ခြင်းပေးဖို့ကဘုရားတာဝန်ဖြစ်တယ်တိုက်ထုတ်ဖို့ခြေလန်းဖို့ကယောရှုနဲ့ဣသရေလလူမျိုးများတာဝန်ဖြစ်တယ်ခြေလန်းတိုင်းမှာနာခံရင်အောင်မြင်ခြင်းပေးဖို့ကဘုရားရဲ့တာဝန်ဖြစ်တယ်အဲ့ဒါကြောင့်သင်ဘလောက်ထိနင်းတယ်လဲသင်နင်းတယ်လို့ပေးမယ်ဘုရားသခင်ဖြစ်တယ် exception အားနဲ့ဆုံးတတ်မယ် exception ကဘာလဲဆိုတော့ကျွန်တော်ယောရှုမစခန်းကြီး9ရောက်လာတဲ့အခါမှာဣသရေလလူမျိုးများထဲကနေပြီးတော့အာခန်ဆိုတဲ့ပုဂ္ဂိုလ်ကကျိန်အပ်သောအရာကိုတွားယူမိတဲ့အခါမှာယောရှုလက်ထက်တစ်လျှောက်လုံးမှာဆုံးရှုံးခြင်းပွဲပေါင်းရာတဲ့ချီတိုက်ပွဲဝင်ရတယ်တခါမှမဆုံးရှုံးရပေမဲ့လည်းဒုတိယအချိန်မှာဆုံးရှုံးရတယ်။ဘာကြောင့်လဲ။အာခန်ကကျိန်အပ်သောအရာတွားယူမိသောကြောင့်ဖြစ်တယ်။ပြောမယ်နော်။ online ကနေခွန်အားယူကြသောကျန်တဲ့အသင်းတော်တွေမိသားစုတွေအတွက်လည်းခွန်အားဖြစ်ဖို့ဘာလဲဆိုတော့ဂျေရီခေါမြို့ကိုသိမ်းပိုက်တဲ့အခါမှာဘုရားသခင်ကဂျေရီခေါမြို့ကသိမ်းပိုက်သောပစ္စည်းတန်ဖိုးအကုန်လုံးဘုရားသခင်ပေးရတယ်အကုန်လုံးဘုရားသခင်ပေးရတယ်ရွှေငွေအကုန်လုံးဘုရားသခင်ပေးရတယ်ဘာကြောင့်လဲဆိုတော့ဂျေရီခေါမြို့ဒီသူတို့ဂရိတော်မြေစဝင်တဲ့အခါမှာပထမဆုံးအဦးသီးမလို့ပထမဆုံးအရာမလို့ပထမဆုံးသောအရာအဦးသီးသောအရာပထမဆုံးသောအရာအားလုံးတွေဘုရားသခင်နဲ့သက်ဆိုင်တာဖြစ်တယ်အဲ့ဒါကြောင့်ဂျေရီခေါမြို့ကပစ္စည်းတစ်ခုခုယူမိရင်အဲ့ဒါချိန်အပ်သောအရာဖြစ်တယ်လို့ပြောတာဖြစ်တယ်ဘုရားသခင်ဥစ္စာကိုယူမိရင်အဲ့ဒါချိန်အပ်သောအရာဖြစ်တယ်အားလုံးနားလည်စေချင်တယ်ကျန်တဲ့ဂျေရီခေါမြို့ကိုသိမ်းပိုက်ပြီးတဲ့အခါမှာမြို့ပေါင်းရာတဲ့ချီသိမ်းပိုက်တဲ့ဘုရားသခင်ကတခုမှမတောင်းတော့ဘူးဘာကြောင့်လဲအဲ့ဒါတွေအားလုံးသူတို့ဥစ္စာဖြစ်သွားပြီဂျေရီခေါမြို့ကပစ္စည်းကိုတော့လုံးဝအထိမခံဘူးလုံးဝမထိနဲ့အဲ့ဒါချိန်အပ်သောအရာဖြစ်တယ်ငါဥစ္စာဖြစ်တယ်တဲ့ဘုရားအဲ့ဒါကိုအာခန်ကတိတိကြီးနဲ့တွားဖွက်မိတဲ့အခါမှာအာခန်မိသားစုဆုံးရှုံးတာမကဘဲနဲ့ဣသရေလလူမျိုးများလည်းအာအစ်မြို့ကိုတွားသိမ်းတဲ့အခါမှာထွက်ပြေးရတယ်စကားနားမထောင်ရင်ထွက်ပြေးရတယ်အဲ့ဒါကြောင့်ပြန်ပြောမယ်ယောရှုနဲ့ဣသရေလလူမျိုးများရဲ့အလုတ်ကတွားသိမ်းဖို့ဖြစ်တယ်အောင်မြင်နာခံခြင်းနဲ့ပြန်ပြောမယ်နာခံခြင်းနဲ့ရှောက်လန်းတဲ့၍အောင်မြင်ခြင်းပေးဖို့ကဘုရားရဲ့အလုပ်ဖြစ်တယ်နာမခံရင်ဘုရားအတူပါရှိလို့မရဘူးအဲ့ဒါအကြောင်းဒီနေ့ယုံကြည်သူများအားလုံးကိုနားလည်စေချင်တယ်ဖယားဥစ္စာဆယ်ဖို့တဖို့တွေအလူတော်ဘန္တာတွေအဦးသီးတွေအဲ့ဒါတွေအားလုံးမထိပဲနဲ့နာခံခြင်းဖြစ်တယ်အဲ့ဒါတွေကနာခံခြင်းဖြစ်တယ်သင်ပေးချင်တာမပေးချင်တာအဓိကမဟုတ်နာခံနိုင်သလားအဲ့ဒါအရေးကြီးတာဖြစ်တယ်အဲ့ဒါကြောင့်ဖယားဥစ္စာကိုဖယားဘန္တာတော်တိုက်ထဲသို့ယူတော်သူများယူဆောင်လာတော်သူများဖြစ်ဖို့အားပေးတာပါဂျေရီခေါမြို့ကဥစ္စာပဲဖယားတောင်းပါတယ်ကြံတဲ့ယာနဲ့ချီတော်မြို့ကဥစ္စာသစုံတစ်ခုမှဘုရားသခင်ပြန်မတောင်းတော့ပါဘူးအကုန်လုံးဘုရားသခင်ကသူ့ရဲ့လူမျိုးတော်စုကိုပဲဝေခွဲခိုင်းတာဖြစ်တယ်ဝေခွဲခိုင်းတာဖြစ်တယ်အဲ့ဒါကြောင့်အဲ့ဒါလေးနားလဲစေချင်ပါတယ်ခွန်အားယူစေချင်တယ်နောက်ဆုံးအနေနဲ့ဘုရားသခင်သည်အာဗြဟံဣဇက်ယာကုပ်မောရှေချိန်ဂတိပေးထားတဲ့အတိုင်းပဲယောရှုမစာခန်းကြီး21 43 45ရှိတဲ့အခါမှာဘုရားသခင်ကသူပြောသမျှအကုန်လုံးလိုက်နာစောင့်ထိန်ပါတယ်တဲ့နောက်ဆုံးနော်လိုက်နာစောင့်ထိန်ပါတယ်တဲ့ဒီမှာကြည့်အောင်ယောရှုမစာခန်းကြီး21ရောက်လာတဲ့အခါမှာဘုရားသခင်ဒီလိုပြောပါတယ်21ရောက်လာတဲ့အခါမှာ45 43 45မှာဘုရားသခင်ပြောပါတယ်ထာဝရဘုရားသည်တဲ့ဣသေလအမျိုးအဖို့မိန့်တော်မူသောကောင်းကျိုးတစုံတစ်ပါးမှများမလျော့ရှိသမျှတို့သည်ပြည့်စုံကြ၏ပြန်ဖတ်ပေးပါမယ်ထာဝရဘုရားသည်ဣသေလအမျိုးအဖို့မိန့်တော်မူသောကောင်းကျိုးတစုံတစ်ပါးများမလျော့ရှိသမျှတို့သည်ပြည့်စုံကြ၏ဘုရားဘက်ကတာဝန်ကျေသောဘုရားသခင်ဖြစ်တယ်သင်ဘက်ကတာဝန်ကျေဖို့ပဲရေးကြည့်တာဖြစ်တယ်ယောရှုကနေရမယ့်နယ်မြေနင်းသမျှဘုရားသခင်အောင်မြင်ခွင့်ပေးတယ်နာခံခြင်းနဲ့သွားသမျှကာလပတ်လုံးဘုရားသခင်နင်းသမျှမြေကိုပေးတော်ဘုရားသခင်ဖြစ်တယ်
တင်းရဲ့တက်တာ၌နာခံစွာနဲ့ hate spirit ကိုဖယ်ရှားပါနာခံစွာနဲ့သက်စာရှိစွာနဲ့ဆက်ပြီးတော့မှသွားပါဘုရားသခင်တင်းဘက်ကနေပြီးတော့မှပါရှိပြီးတော့မှတင်းနင်းသမျှကိုပေးဖို့လို့ငါစင်သင်ဆောင်တော်ဘုရားသခင်ဖြစ်တယ်ကတ်ယောဂါဘယ်လောက်ပဲရှိရှိတင်းရဲ့ဘဝမိသားစုအသင်းတော်ဆက်ပြီးတော့အောင်မြင်ခြင်းနဲ့ပို့ဆောင်မယ်ဘုရားသခင်ဖြစ်တယ်အဲ့ဒါအကြောင်းယုံကြည်စွာနဲ့ခြေလမ်းပြီးတော့မှနင်းဖို့ရည်ကြည်တာဖြစ်တယ်ရှောက်သွားလာဖို့ရည်ကြည်တာဖြစ်တယ်ဆိုတဲ့အကြောင်းကိုဤနေ့လေခက်မှာပြန်လဲပြီးတော့မှအရောက်တိုင်းနဲ့ဆင်ခြင်ဖို့လို့ငါယူဆောင်လာတာဖြစ်ပါတယ်လို့အသင်းတော်မိသားစုရောက်တိုင်းပေါ်တဲ့ဘုရားသခင်ငြိမ်သက်ခြင်းတဲရောက်လျက်ထိုကြောက်ရွံ့ခြင်းဝိညာဉ်ဖြစ်တဲ့ hate spirit ကိုဖယ်ရှားပြီးတော့မှဘုရားသခင်အဖို့လို့ငါရဲရင်စွာနဲ့နာခံမှုအပြည့်နဲ့ရှောက်လန်းရဲတော်သူများဖြစ်ကြပါစို့ဆိုပြီးတော့မှဤညနေခင်းမှာပြန်လဲပြီးတော့မှဤမြလောက်နဲ့ရောက်တိုင်းဒီနေ့လေခင်းမှာရောက်တိုင်းဤမြလောက်နဲ့ပြန်လဲတိုက်သွင်းခွန်အားပေးပါတယ်လို့ရောက်တိုင်းပေါ်တဲ့ဘုရားသခင်ငြိမ်သက်ခြင်းထူပဲတဲရောက်ပါစေဒီအခုဆက်ပြီးတော့မှworship ဖွဲ့များကနေပြီးတော့မှနောက်ထပ်သချင်းသဘုတ်ဥဆောင်ပေးမှာဖြစ်တယ်ပြီးတော့မှကိုယ်ကွယ်ပြီးတော့မှအဆုံးသတ်ဆုတောင်းကြမှာဖြစ်ပါတယ်လို့